အားလုံးပဲမင်္ဂလာပါစုကွန်ပျူတာ technology Burmese channel လေးကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါဗီဒီယိုလေးထဲမှာတော့အပုံများတဲ့ A4 တစ်မျက်နှာထဲမှာမှတ်ပုတ်တင်ကိုအပေါ်အောက်မိတ်တူကူနီးလေးကိုပြောပြပေးမှာဖြစ်ပါတယ်အခုမှကဒီလိုမှတ်ပုတ်တင် site ပေါ့နော်မှတ်ပုတ်တင် site ဘာ site ပဲဖြစ်ပေါ့နော်မိတ်တူကူးချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးပေါ့နော်ဒီမှာ A5 ဆိုတဲ့ဟာလေးရှိတယ်နော် A5 download ပုံစံလေးပေါ့နော်အဲ့ဒီဟာနဲ့မြင်းချောင်းနဲ့တန်းနေတဲ့နေရာပေါ့နော်ဒီလိုမြင်းချောင်းနဲ့ညီပေါ့အဲ့ဒီမှာလက်မဝက်လောက်ချပြီးတော့ကက်လေးကိုဒီလိုနေရာချလိုက်မှာပေါ့နော်ပြီးရင်ဒီမှာ NRC ဆိုတဲ့ဟာလေးရှိတယ်အဲ့ဒီ setting ကတော့ချိန်ထားရတာပေါ့နော်အဲ့ဒီ setting ချိန်နည်းလေးကိုတော့အမကနောက်ထပ်ဗီဒီယိုလေးမှာပြပြပေးသွားမှာဖြစ်ပါတယ်အခုတော့ဒီမှာဒီ NRC လေးကိုနှိပ်လိုက်မယ်နော်ပြီးလို့ရှိရင်အမက stack ကိုနှိပ်လိုက်မယ်ပြီးရင်နောက်ထပ်ပေါ့နော်ဒီဘက်ကြောဘက်ချမ်းကိုလိုမှောက်ပြီးတော့ဒီထိတ်နာလေးမှာကပ်ပြီးတော့ထားလိုက်မှာပေါ့နော်ဒီလိုလေးနေရာချလိုက်မှာပေါ့ပြီးရင်မာကဒီမှာ start ဆိုတဲ့ဟာလေးကိုနှိပ်မယ်ပြီးရင်ကိုဘယ်နှရွက်ထုတ်ချင်လဲဆိုတာကိုကြိုက်ဘလောက်ကိုမန်းပေးလို့ရပါတယ်ပေါ့နော်အမကတရွက်ပဲထုတ်ချင်တဲ့ကြောင့်မလို့တစ်ကိုပဲထားထားမယ်ပေါ့နော်ပြီးရင်ဒီမှာဒန်ကိုနှိပ်လိုက်မယ်အဲဆိုရင် A4 တစ်မျက်နှာထဲမှာအပေါ်အောက်ပေါ့နော်အပေါ်အောက်မိတ်တူဆွဲနည်းလေးဖြစ်ပါတယ်ဒီလိုလေးပေါ့နော်မရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့လူတစ်ယောက်ချင်းစီတိုင်းကိုကျေးဇူးတင်ရှိပါတယ်။မရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်တတပါ။